င်္ဂလာပါခင်ဗျာကျွန်တော်ကတော့ဇွဲသစ်ပါ DVB ရုပ်မြင်သံကြားနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေအားကစားသတင်းတွေကိုလည်းရှုစားကြမှာပါခင်ဗျာကျွန်းလာမြို့နယ်ကျေးရွာတွေကိုစစ်ကောင်စီနဲ့ပြည်စောထိတဲ့ဝင်ရောက်စီးနင်းတာဟာမရိတ်သိမ်းရသေးတဲ့စဘာကိနေကိုလူယူခြင်းလို့ဖြစ်တယ်လို့ဒေသခံပါဖအဖွဲ့ဝင်တယောက်ကပြောပါတယ်မကွေးတိုင်းမြိုင်နယ်မှာပြည်စောထိကျေးရွာတွေကိုစစ်ကောင်စီကလက်နက်နဲ့ရိတ်ခါမထောက်ပံ့တာဆဲလာဝင်ကျင်ရှိလာတာကြောင့်PDF တွေစီကိုဝင်ရောက်လာသူတွေရှိနေပါတယ်။တူတာချန်တာပေးပို့ထားပါတယ်ခင်ဗျာ။စကိုင်းတိုင်းကမ်လူခိုင်ကျွန်းလာမြို့နယ်ထဲကကြေးရွာတွေကိုနိုဝင်ဘာ20ရက်နေ့ကစပြီးစစ်ကောင်စီနဲ့ပြည်စော်တီအဖွဲ့ဝင်တွေဝင်ရောက်စီးနင်းခဲ့တာပါ။ကျွန်းလာမြို့နယ်ထဲကကြေးရွာပေါင်း70ရွာကရိတ်သိမ်းရင်ရောက်နေပြီဖြစ်တဲ့စပားကင်းတွေကိုလူယူချင်တာကြောင့်အခုလိုထိုးစစ်ဆင်လာတာဖြစ်တယ်လို့ဒေသခံပါအဖအဖွဲ့ဝင်တယောက်ကပြောပါတယ်။လက်တလုံးမှာစစ်ကောင်စီတပ်သားတွေဟာကုတ်ကုတ်ကုံရွာမှာတပ်ဆွဲထားပြီးမိရှုပစ်ခတ်တာတွေဇက်တိုက်ပြုလုပ်နေတယ်လို့ဆိုပါတယ်။ကမ်လူခိုင်ဟာဝတ်သွားကူရော်ရဲ့ပြည်စော်တီတွေအားကောင်းတဲ့နေမြေဖြစ်ပြီးစစ်ကောင်စီကလက်နက်ရိတ်ခါနဲ့လသာပုံမှန်မထောက်ပံ့နိုင်တာကြောင့်ဒေသတွင်ပြည်သူတွေစီကအခုလိုလူယူဖို့ကြိုးစားခဲ့တာဖြစ်ပါတယ်။ကုတ်ကုတ်ကုံရွာမှာဘန်ကားတွေစောက်ပြီးအထိုင်ချထားတာဆိုတော့အဲဘေးပတ်ချက်လေးကဒီလွတ်တိုက်အုပ်စုက3ရွာရှိတာပေါ့ဗျာ။လွတ်တိုက်ရဲ့မတော်ရဲ့ဆွေးလေးရဲ့အဲရွာတွေကတော့ရှုပ်ကြောင်ဒီနေရာတွေကကျွန်တော်တို့ခံတဲ့အကြောင်းတွေတိုင်ရင်တက်ခွဲလိုက်လှုပ်ထားတဲ့ရွာတွေမဟုတ်ဘူး။ပါကပါနေချင်းလောက်ပဲရှိတာပေါ့။အဲဒါကြောင့်မလဲဒီလိုဝင်ခါရမျိုးတွေဖြစ်တာပေါ့။စုဖွဲ့မှုတွေလုံနေတော့ရှိသေးတယ်ကျွန်တော်တို့ကပြင်ဆင်နေတဲ့ဟာပဲရှိသေးတယ်။သူတို့ဘက်ကလက်ဦးသွားသလိုဖြစ်တာပေါ့။ဆွေးဆောင်ဦးရတော့အကုန်လုံး3အုပ်စုဆိုတော့1000ကျော်လောက်ကလည်းရှိမှာ။ရွာတွေကလည်းတကယ်ရွာကြီးတွေပဲ။နေရဝင်မှုတာမလို့တော့ဆက်ပြူထားတဲ့သဘာဝလေရိတ်ချိန်ရပြီပေါ့ရဒါမှမဟုတ်ရိတ်လို့မဖြစ်နိုင်တော့ဘူးဒါတွေပါဒီကောင်တွေကသိမဲ့ပုံရှိတယ်ဒီနေ့အနေအခြေအနေလည်းဆိုအေက400 450လောက်ရှိမှာမကွေးတိုင်းမြိုင်နယ်ထဲကပြည်စောတိကြီးရွာတွေကိုလည်း PDF တွေကပိတ်ဆို့ထားပြီးစစ်ကောင်စီကလက်နက်ရိတ်ခါနဲ့လသာမထောက်ပံ့တာအချိန်ဆယ်လနေပါရှိနေပြီလို့ကန်ဒီပြည်စောတိရွာကထွက်ပြေးလာသူတယောက်ကပြောပါတယ်ပိတ်ဆို့ခံထားတဲ့ပြူစောတိရွာတွေမှာစားစရာမရှိတော့တာကြောင့်ရွာသားတချို့ထွက်ပြေးခြင်းပေမဲ့ပြူစောတိကောင်းဆောင်တွေကသတင်းအမှားတွေနဲ့ချိန်ချောက်ထားတာကြောင့်ထွက်မပြေးရကြဘူးလို့ဆိုပါတယ်။ဒါနဲ့ပြူရွာထွက်လာတာကအများစု3ယောက်ပါ။1ယောက်ကလက်နက်ကိုင်ပါရှင့်။ဒီမားတို့3ယောက်လုံးကိုတက်ပြင်းမှလို့ပြောပါရစေ။လူတို့ပြောတဲ့လိုမဟုတ်တာပါရှင့်။လူတို့ကတက်ပြင်းမှဖြတ်ပြင်းမှလို့ပြောပါရစေ။ဝါချပါရစေ။ဒီမားတို့ပြူလက်နက်ကိုင်တွေကိုမွေးခြင်းတွေကိုပြန်ပြီးဒီဘက်ကိုခေါ်ခြင်းပါရစေ။ခေါ်ခြင်းနဲ့ထွက်ခဲ့ပါဒီဘက်ကဘာမှမလုပ်ပါဘူးပြောခြင်းပါရစေ။ဒီလိုဆိုအတွင်းထဲကျတော့ကြက်တဲ့နေပါရှင့်ဒီဘက်ကပြေပြောတန်ကြားတယ်ရှင့်ဖတ်ခဲ့ပါပေါ့ကျူးစူပါတယ်ဘာမှမလုပ်ပါဘူးလူပြောလို့ဆိုပြီးထွက်လာရှင့်မြန်မာနိုင်ငံလေပိုင်းစကိုင်းမကွေးနဲ့မန္တလေးတိုင်းကပြူစောတိတွေဟာလက်နက်ကင်တော်လိုင်းအစောပိုင်းကာလတွေမှာ PDF တွေနေသူအချင်းချင်းစစ်တင်နှံပေးတာ၊ကွန်ရက်ဖွဲ့တာ၊တည်င်းအချက်လက်မျှဝေတာတွေပြုလုပ်ခဲ့တာပါ။မြောက်ပိုင်းမှာမိတ်သုံးဘွဲရဲ့တစ်တုံညာညခွန်စစ်စင်ရေးလုံးစီပြောင်းလဲဖြစ်လာချိန်မှာစစ်ကောင်စီကပြူစောတိတွေကိုလုံလောက်တဲ့ထောက်ပံ့မှုတွေမပြုလုပ်နိုင်တော့တာကြောင့်ဝါသွားကိုရောပောက်ကိုရောဒေါ်တီရာယူမွန်တို့လိုနာမည်ကျော်ပြူစောတိခေါင်းဆောင်တွေလက်အောက်မှာမရှိတဲ့ပြူစောတိရွာတွေဟာစာဝတ်နေကြက်တဲပြီး PDF တွေရဲ့ဖက်ဖက်ကပိတ်ဆို့တာကိုကြုံတွေ့နေရတာဖြစ်ပါတယ်ကျွန်တော်သူတချမ်းပါပါနိုင်ငံတကာရာဇဝတ်တရားရုံး ICC ဟာတရားမျှတမှုရှိရမှာဖြစ်ပြီးတော့သူတာဝန်တွေကိုလည်းညံရှိရှိသတိရှိရှိလိုက်နာဆောင်ရွက်ပါမယ်လို့တရုတ်နိုင်ငံရဲ့ဝန်ကြီးဌာနကနိုဝင်ဘာလ28ရက်နေ့မှာပြောကြားလိုက်ပြီးမြန်မာစစ်အာဏာသိမ်းခေါင်းဆောင်ကိုဖမ်းရမ်းထုတ်ဖို့ ICC ကတောင်းဆိုမှုအပေါ်တုံ့ပြန်လိုက်ပါတယ်ပြည်ပြည်ဆိုင်ရာရာဇဝတ်ခုံရုံး ICC မှာဖော်ပြထားတာနဲ့ပတ်သက်လို့ ICC ခုံရုံးဟာတရားမျှတတဲ့ရည်တည်ချက်ကိုထိန်းသိမ်းထားတဲ့လို့အမြဲယုံကြည်ထားပြီးပေါင်းဆက်တရားစီရင်ပိုင်ခွင့်ညမနဲ့နိုင်ငံတကာပူးပေါင်းဆောင်ရွက်ရေးမှုကိုတင်းတင်းကြပ်ကြပ်လိုက်နာခြင်းနဲ့ဥပဒေနဲ့အညီလုပ်ပိုင်ခွင့်တွေကိုမှန်မှန်ကန်ကန်သုံးစွဲမယ်လို့လည်းယုံကြည်ပါကြောင်းတရုတ်နိုင်ငံရဲ့ဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူကဘေကျင်းရှိပုံမှန်သတင်းစာရှင်းလင်းပွဲမှာသတင်းတောက်တွေကိုပြောပါရယ်နိုင်ငံတကာရာဇဝတ်ခုံရုံး ICC ဟာရောမပြထန်ဥပဒေစာချုပ်Rome Statute နဲ့အထွေထွေနိုင်ငံတကာဥပဒေတို့ကိုသစ္စာရှိရှိအဓိပ္ပာယ်ဖွင့်ဆိုကျင့်သုံးသင့်တယ်လို့ဆိုပါရယ် Rome Statute အရလုံခြုံရေးကောင်စီကဒီကိစ္စကို ICC တရားရုံးကိုလွှဲပြောင်းခြင်းမရှိဘူးဆိုရင်တရားရုံးဟာအဖွဲ့ဝင်မဟုတ်တဲ့နိုင်ငံတစ်ခုရဲ့နေမြေထဲမှာအဖွဲ့ဝင်မဟုတ်တဲ့နိုင်ငံမှာနိုင်ငံသားတွေကကျူးလွန်တဲ့လုပ်ရက်တွေအပေါ်စီရင်ပိုင်ခွင့်မရှိဘူးလို့ပြောသွားတာပါ ICC ရဲ့အစိုးရရှင်တွေကတော့အဓိကအားဖြင့်မွတ်စလင်လူနည်းစုဖြစ်တဲ့ရိုဟင်ဂျာတွေကိုနှိပ်စက်ညှဉ်းပန်းမှုတွေမှာလူသားမျိုးနွယ်အပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေနဲ့မြန်မာစစ်ဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကိုဖမ်းဆီးဖို့ကြိုးပမ်းသွားမယ်လို့ပြောပါတယ်။အသက်68နှစ်အရွယ်ရှိဆရာနာသိန်းအုပ်စုခေါင်းဆောင်ဟာနိုင်ငံသားကိုခီးထွက်ပေမဲ့အခုလအစောပိုင်းကထိပ်သီးအစည်းအဝေးအတွက်တရုတ်နိုင်ငံကိုရောက်ရှိခဲ့ပြီးတရုတ်ဝန်ကြီးချုပ်နဲ့ကမ္ဘောဒီးယားနိုင်ငံနဲ့ထိုင်းနိုင်ငံတို့မှခေါင်းဆောင်တွေနဲ့တွေ့ဆုံခဲ့ပါတယ်။တရုတ်ဝန်ကြီးချုပ်ကလာမယ့်နှစ်မြန်မာနိုင်ငံမှာရွေးကောက်ပွဲလုပ်မယ့်သူ့အစီအစဉ်ကိုထောက်ခံကြောင်းကတိပြုပြီးနေဆက်မှာတိုက်ပွဲတွေအဆုံးသတ်ဖို့တောင်းဆိုခဲ့ပါတယ်ခင်ဗျာ။
စပိန်နိုင်ငံထောက်ယထာတွဲသည့်ဒဲမူတွေကိုရှန်ကုန်မြို့ပတ်ယထာလမ်းမှာနိုဝင်ဘာလ29ရက်နေ့မနက်ပိုင်းကစပြီးပြန်လည်ပြေးဆွဲနေပြီလို့မြို့ပတ်ယထာစီးနင်းသူတွေကပြောပါရယ်စီးနင်းကားတွေဈေးကတော့33ဘူရာရှိတဲ့မြို့တစ်ပတ်စာကိုမြန်မာငွေကျပ်800 15ဘူရာကိုငွေကျပ်400ကျပ်တင်มาဖြစ်ပြီးယထာအချိန်စင်းအသစ်တွေလည်းပြောင်းလဲတော့ပါရယ်ယထာအစောဆုံးအချိန်ကိုရန်ကုန်ဘူရာကြီးကနေမင်္ဂလာတော်ဘူရာဘက်ကိုမနက်9:05မိနစ်ကနေစထွက်မှာဖြစ်ပြီးအင်းစိန်ဘူရာလက်ရရစ်ကိုမနက်8:35မိနစ်မှာစတင်ထွက်ခွာပေးမှာဖြစ်ပါတယ်။အချိန်ကတော့အရင်ယထာအချိန်စီးရထန်နေနဲ့နောက်ကျသွားပြီးဘူရာရုံအစ်စ်တွေလက်ဆတ်တက်လို့မပြီးသေးလို့ယာယီယထာလက်မှတ်ရုံတွေမှာပဲအဲ့ဒီလက်မှတ်တွေကိုအယောင်ဖွင့်လက်ထားတယ်လို့ယထာဘူရာဝန်ထမ်းတူကပြောပါတယ်။အခုတွဲအစ်စ်တွေပေါ်မှာတော့ဈေးသက်တွေနဲ့ကုန်တွေတင်လို့မရတော့ဘူးလို့လည်းဆိုပါတယ်။ယထာခီးစဉ်လမ်းကြောင်းတွေကိုရန်ကုန်အထိလမ်းကြောင်း9ခုနဲ့ရန်ကုန်ကနေမင်္ဂလာတုံးအင်းစိန်အထိလမ်းကြောင်း9ခုစုစုပေါင်းလမ်းကြောင်း14ခုအထိရှိနေပါတယ်။ယထာရဲဟောင်းဂျပန်ထုတ် RPE တွဲတွေကိုတော့ရန်ကုန်လော်ကားလမ်းပိုင်းမှာသာထည့်သွင်းပြေးဆွဲမှာဖြစ်ပြီးအခုစီမံကိန်းကိုအရင်အယတာအစိုးရလက်ထက်ကလေးကစီမံခဲ့တာလည်းဖြစ်ပါတယ်ခင်ဗျာ။ DPP ရုံးမြင့်တန်ကြားနောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါ။ကျွန်တော်ကတော့ဆွဲသစ်ပါကျေးဇူးတင်ပါခင်ဗျာ။